ရန်ကုန်တိုင်းတန်လျင်မြို့နယ်ကကြက်ခောက်ဖျားပွဲတော်ရဲ့အတွင်ဖျားဂောဘကအဖွဲ့နဲ့တက်ဆိုင်ရအနာပိုင်တွေပေါင်းပြီးရောင်းချခွင့်ပြုထားတဲ့ဆိုင်ကမ်းနေရာတွေကိုအမှန်တကယ်ဈေးအောင်ချသူတွေစီမငှားပဲနှိစက်ရပွဲစားတွေကိုငှားချနေတာကြောင့်အခက်တရနေကြတယ်လို့ဈေးတွေတွေကပြောဆိုနေရပါတယ်။ကျွန်တော်တို့ကဒီကာလာပေါက်သေးဆိုလို့ရှိရင်ဒီအစိုးရဟိုဟာလေးဖျားရမလို့ဆိုလို့ရှိရင်တခန်းကို5000လောက်ပဲကြာပါတယ်ကို။အခုကကျွန်တော်တို့ကဟိုပွဲစားလက်ထက်မှာ15000တော့တခန်းကို7000တခန်းကို2500ပဲပါတယ်ကို။ပြောမယ်ဆိုရင်တော့ဖျားကိုကြားတဲ့ချောင်းတော့တတ်တာပေါ့။ဟိုကတစ်စင်းတွေဝယ်ရပဲတတ်တာလေ။ဘူးလို့ဆိုပြောမယ်ဆိုတော့တတ်တာတတ်တာနဲ့ဆိုင်ရန်လေးလေးကကိုလည်းကိုရောင်းရတဲ့ပစ္စည်းလေးဈေးနှုန်းလေးနဲ့ကြားတဲ့ခါကျတော့အကုန်လုံးစည်းစည်းလုံးလုံးနဲ့ရှိရမှာနော်။ဖျားဂောဘကဖွင့်တဲ့တက်ဆိုင်ရာတာဝန်ရှိသူတွေကနှစ်စဉ်အခုလိုပဲသူတို့နဲ့နှိစက်တဲ့သူတွေနဲ့ပွဲစားတွေကိုလက်တိတ်တို့ငှားရနေတယ်လို့လည်းဈေးတွေကဆိုပါတယ်။အဲဒါကြောင့်လည်းမူရင်းပေါက်သေး5000လောက်ရှိတဲ့ဆယ်ပေပက်လေဆိုင်ကန်းနေရာအတွက်ပွဲစားတွေစီကနေတင်းကနေအစစ်ထိပ်ပေးပြီးပြန်လည်ငှားရနေရတဲ့အတွက်အမှန်တကယ်ဈေးအောင်တဲ့သူတွေမှာအခက်တွေ့နေကြတာပါ။ပွဲတော်ရက်ကဒီဆယ်ရက်အတွင်းမှာပေါ့အမှန်တော့၄သိန်းကျော်ပေးရတယ်။ဥပမာပေါ့အခုအမှားတို့ရဲ့စနစ်မှာကဆိုင်ကန်းက5000အမှားတို့ကအခု2000တောင်ပေးရတယ်။အဲ့လိုမျိုးတွေကတော့ဟသွားတာကြီးအများကြီးရှိတာပေါ့ဖြစ်နိုင်လို့ဒါတက်တက်တတလေးနဲ့ဆိုရင်အမားတို့ကလည်းဘယ်သူကိုအစီအပြောင်းလို့ဈေးနှုန်းတက်တက်တတနဲ့ရောင်းပေးနိုင်တာပေါ့နော်ဆိုင်ကနေရရဖို့အတွက်ဂောဘကအဖွဲ့ကိုတိုက်ရိုက်လျှောက်ထားဖို့မရကြဘူးလို့လည်းဆိုပါတယ်အဲ့လိုတိုက်ရိုက်လျှောက်ထားလို့မရဘူးကိုဘာဖြစ်လို့ဆိုတော့သူတို့ကဟိုတက်ဆိုင်ရနဲ့ပဲဟိုကဖြစ်ပြီးတော့ကျွန်တော်တို့အနေနဲ့တိုက်ရိုက်လျှောက်ထားလို့မရဘူးသူတို့ကပွဲစားစီရမှာတစ်ဆင့်ယူရတာပေါ့အမားတို့အနေနဲ့ရတော့ပေါ့နော်အခုဒီဆိုင်ကန်းကိုရောင်းမယ်ဟင်ဆိုရင်ဒီပွဲစည်းတော်ကိုမအားလို့ရောင်းချင်လဲဆိုရင်ဆိုင်ကန်းကားမယ်လို့ဆိုရင်ဒါရိုက်ပေါ့နော်အဆင့်ပွဲစားတွေနဲ့ဘယ်လိုပဲနဲ့ဒါရိုက်လို့ဆိုရင်တော့မအားလို့ပဲအဆင့်ပြမယ်လို့ပြောပေါ့နော်ဒီကလေးရက်ပိုင်းကလည်းစိုက်ခောက်စီဒီဖျားပွဲတော်ရက်အတွင်းတီလီတီအငင်းရဲ့ပြက်လုံးတစ်ခုကြောင့်နောက်တနေ့ကမဲ့တီလီတီအငင်းကားဝင်ကိုဂောဘကဥက္ကရာကပိတ်ပင်ခဲ့ပါသေးတယ်ခင်ဗျာဟုတ်ကဲ့ပါယူတီဆက်တယ်လမ်းပေါ်လို့ရှိရင်ပခုံးရင်ဝင်တိုက်တာတော့မယုံမသေးအပြုတ်ယူတယ်မလုပ်ကြပါနဲ့ဘာလို့လဲပခုံးရင်ဝင်တိုက်ရင်ဘာဖြစ်တော့ဘာတော့ခံတော့ဘယ်မှာကောင်းလဲရင်းရှိတယ်လို့ပြောလိုက်တာအဲ့ဒါပိတ်ပေါ်